ဧပြီလ18ရက်ကဟောင်ကောင်ရဲတပ်ဖွဲ့ဟာတက်ကြွလှုပ်ရှားသူ14ယောက်ကိုတရားမဝင်လူစုလူဝေးပြုမှုဆွဲချက်တွေနဲ့စီးနှင်ဖမ်းဆီးခဲ့ပါတယ်။ဒါဟာပြီးခဲ့တဲ့နှစ်ကအစိုးရစန့်ကျင်ဆန္ဒပြပွဲတွေမှာဖြစ်ပွားပြီးနောက်ပိုင်းအကြီးအမားဆုံးဖြိုခွင်းမှုလည်းဖြစ်ပါတယ်။အထင်းသိမ်းခံရသူတွေထဲမှာထင်ရှားတဲ့ Democratic Party တီထောင်သူနဲ့ဝါရဲဝိလုံတော်ရရှိနေ Martin Lee မီဒီယာလုံခြုံရေးရှင်ကြီးဂျီမီလိုင်းလွတ်တော်အမတ်ဟောင်းနဲ့ဝိလုံတော်ရရှိနေမာဂရက်ငေါ်တို့ပါဝင်တယ်လို့သိရပါတယ်။အဖမ်းခံရသူတွေထဲမှာလွတ်တော်အမတ်ဟောင်း၉ယောက်ပါဝင်ပါတယ်။ဧပြီလ18ရက်နေ့ကဂျီမီလိုင်းဟာဝါရင့်တက်ကြွလှုပ်ရှားသူလီချောက်ရန်ယွန်းဆွမ်တို့နဲ့အတူအလားတူဆွဲချက်တွေနဲ့အဖမ်းခံရပါတယ်။ဧပြီလ18ရက်မှာတော့အချုပ်ကပြန်လွတ်လာတဲ့မာတင်လီကသူ့လုပ်ရအတွက်နောင်တမျှဘူးလို့ပြောခဲ့ပါတယ်။ဟောင်ကောင်လူငယ်တွေနဲ့အတူဒီမိုကရေစီလမ်းပေါ်ရှောက်လန်းခွင့်ရတဲ့အတွက်ဂုဏ်ယူတယ်လို့လည်းသူကပြောခဲ့ပါဗျ။ပြီးခဲ့တဲ့နှစ်ဟောင်ကောင်အစိုးရဆန္ဒပြပွဲတွေမှာပါဝင်မှုနဲ့ဟောင်ကောင်ရဲတပ်ဖွဲ့ကလူ 8,800 ကျော်ကိုဖမ်းဆီးထားပါဗျ။အဖမ်းခံရသူအတော်များများကအထီးကရုံးဆွဲချက်တွေနဲ့ဖြစ်ပြီးအဲ့ဒီဆွဲချက်တွေဟာထောင်ဒဏ်10နှစ်အထိကြာခံရနိုင်ပါတယ်ခင်ဗျာ။